저는တကူလုံးနဲ့လှအောင်ပွက်လာတဲ့ခါကျတော့10 မိနစ်နောက်မှရက်နေလို့ရှိရင်ကျွန်တော်လှတာမမြင်ပါဆိုလို့ဒီနားမှာရက်ပြီးဟောပေးရစီနော်နောက်တစ်ခုကအကြံနဲ့ခင်ဗျအကြံနဲ့ဆိုတာကျွန်တော်ဒီနေ့ညပရိသတ်ကလည်းအေးဆေးဆေးလေအေးလူလူနှင်းတော်ထဲမှာနားထောင်နေဆိုတော့ကျွန်တော်တို့ကတော့မိုးအောက်ကစိန်နဲ့ဟောတာပေါ့ဗျာပရိသတ်ကိုကျွန်တော်တို့အဲ့လိုမညာမတာလုပ်တဲ့နေရာမှာထိတ်ကလူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီအမိုးအောက်ကနေကျွန်တော်မညာမတာကြားဟောတဲ့အခါကျကြားရင်ညောင်းလာပါလိမ့်မယ်အဲ့လိုညောင်းတဲ့အခါကျရင်ကျွန်တော်အကြံလေးနဲ့ပေါ့ခင်ဗျဒီလိုလေးဆင်းလာပြီးတော့ရုံမပြည့်အောင်လူလေးထိုင်ပြီးဟောခြင်းဟောမယ်ဗျာအဲ့ဒီအတွက်ကြောင့်ကျွန်တော်လွတ်လပ်ဒီလိုလေးစလိုက်တာပါနော်စိတ်မရှိကြပါနဲ့ကျွန်တော်ခွင့်လွှတ်ပါဒီကနေ့ဒီပွဲကင်းကြီးကိုမြင်ရတဲ့အခါမှာဒီလောက်ကြီးကျယ်ခမ်းနားတဲ့စာပေဟောပြောပွဲမျိုးတခါဆိုတခါဘူးမှမကြုံဘူးပါဘူးဒီမော်လမြိုင်မြို့ရဲ့စာပေဟောပြောပွဲဟာမကြုံစဘူးကျွန်တော်တဘဝတာမှာအမတ်တရဖြစ်လောက်အောင်အမတန်ခမ်းနားတဲ့စာပေဟောပြောပွဲကြီးဖြစ်နေတာကိုတအံ့တော်တွေ့ရပါတယ်ဒီလောက်ကြီးမားတဲ့ဒီလောက်နောက်တစ်ခါစာအုပ်ဆိုင်နေဆိုရင်လည်းတကယ့်ကိုစီစီကားကမြို့ကံပရိသတ်ကိုဒီအနီးနားဝန်းကျင်မှာနေထိုင်ကြတဲ့ပရိသတ်ပါရောက်လာကြတဲ့အခါမှာလည်းအားလုံးကအုပ်အော်တောင်းတင်းနဲ့စာပေကိုဒီလောက်ချစ်မြတ်နိုးနေတာတွေ့ရတဲ့အခါမှာကျွန်တော်ဘယ်လိုကိုကြည်နူးမှမသိပါဘူးကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ကျွန်တော်တို့သားလေးတွေသမီးလေးတွေရဲ့အနာဂတ်အတွက်ကိုကျွန်တော်ဒီဘောလမြိုင်မြို့ကြီးကိုကျွန်တော်အားကိုးလို့ရပြီလို့တောင်းကျွန်တော်ယုံကြည်မိသွားတဲ့အထီးပါပဲခင်ဗျာအဲ့လိုပြောရင်ပိုတယ်ဖြစ်ပါလိမ့်မယ်ဒါပေမဲ့အနေနဲ့ရဲရနဲ့မတူဒီမော်လမြိုင်မြို့ကြီးမှာဒီလိုစုစုစည်းစည်းတွေ့ရတဲ့အတွက်ပထမဦးစွာကျွန်တော်တို့စီစဉ်ပေးတဲ့ပုဂ္ဂိုလ်များเนาะကျွန်တော်တို့ဒီကစီစဉ်ပေးတဲ့အဖွဲ့အားလုံးကိုကျွန်တော်သာဓုခေါ်ပါတယ်ဗျာအင်မတန်ကျေးဇူးတင်ပါတယ်နောက်တစ်ခုကဟိုဘက်ကနေပြီးတော့ဒီဘက်ကိုရောက်လာအောင်ဆောင်ကျင်းပေးတဲ့ကျွန်တော်လှကျင်နေလို့မရတော့ဘူးမမြင်ရတော့အများစီဒီနန်းဥစာတင်တိုက်ဆရာတော်အရှင်တတ္တမနဲ့ဟိုဘက်ကန်းနော်မုဒ္ဓမဘက်ကန်းတချမ်းကစာဖတ်ပရိသတ်များအားလုံးကိုလည်းအထူးပင်ကျေးဇူးဥပကာယတင်ရှိတဲ့အကြောင်းဥစွာပထမဂါရဝနဲ့စီရင်ခံရစေခင်ဗျာဒီဟိုဘက်ကန်းကပဲလက်ခုပ်ကြည့်တယ်ဒီဘက်ကန်းကလူတွေကလက်ခုပ်မတီးဘူးဒီဘက်ကန်းကလူတွေကျေးဇူးမတင်ဘူးများထင်နေလားမသိဘူးဒီဘက်ကန်းကလူတွေလည်းကျေးဇူးတင်ပါတယ်လို့နော်အဲ့တော့ကကျွန်တော်ပထမဦးဆုံးကတော့ဒီလောက်ကြီးမားပြတဲ့ပရိသတ်ကြီးတွေ့ပြီးကျွန်တော်တော်တော်သွေးပြက်နေပါတယ်တော်တော်သွေးပြက်ပြီးတော့ဘာဆက်ဟောလို့ဟောရမှန်းလည်းမသိခေါင်းစဉ်လာပြီးတော့လေကျွန်တော်ရန်ကုန်မှာဒီတောင်းကြားကလေးကဘာဟောမလဲဆိုကျွန်တော်အနေနဲ့ရဟောနေကြအတိုင်းကျွန်တော်ဟောမယ်လို့ကြံပြီးတော့လာတဲ့အခါမှာဒီပရိသတ်ကိုမြင်တော့ကျွန်တော်တုန်သွားတယ်ဗျပရိသတ်ကြီးရဲ့အင်အားဒီရှင်မြင့်ကြီးရဲ့အရှိန်နော်ဟိုမှာကျွန်တော်မြင်နေရသေးတယ်အမေနော်အဲ့ဒါမျိုးတွေကြတော့ဆိုပြီးတော့သူကျွန်တော်တကူလုံးဖော်ထားတယ်ဒီဦးလေးတော့ဘာလို့တပိုင်းပဲရိုက်တာဆိုတော့အဲ့ဒီဘယ်နာရောက်သွားလဲမသိဘူးအဲ့လိုကြားတယ်မှာကျွန်တော်ကြောက်ပြီးတော့လေကျွန်တော်ဘာဟောလို့ဟောရမှမသိဖြစ်နေတော့ခေါင်းစဉ်လာပြီးတဲ့အခါကျတော့ကျွန်တော်ပြောလိုက်ပါတယ်ကျွန်တော်ဘာဟောရမှမသိဘူးလို့ဆိုတော့အဲ့ဒီမှာကျွန်တော်ဟောမယ်စဉ်းစားရင်းနဲ့နောက်ဆုံးတော့တန်ဖိုးရှိတဲ့လူဆိုတာလေးကိုကျွန်တော်သွားပြီးတော့မြင်လိုက်ပါတယ်အဲ့ဒီခေါင်းစဉ်လေးဟောတယ်ဆိုတဲ့အခါမှာဘာဖြစ်လို့လဲလို့ကျွန်တော်မေးစရာရှိပါတယ်ကျွန်တော်ဒီစီစဉ်မှာထူးခြားကြပါမယ်စာပေဟောပြောပွဲနဲ့မှမတူပဲစာအုပ်စီးပွဲတော်ကြီးရဲ့ကျင်းပပေးတယ်အခုဆိုရင်စာအုပ်စီးပွဲတော်ထဲမှာလည်းပရိသတ်များဝယ်ချမ်းနေကြတုံးတချို့ဆိုရင်လှမ်းမြင်နေရပါသေးတယ်ဒီလောက်ကိုအားပေးနေကြတာပါအဲ့ဒီကမှတစ်ဆင့်ကျွန်တော်နဲ့ဆရာမဂျူးနဲ့နှစ်ယောက်ဟိုမှာစာရေးသူများလက်မှတ်ထိုးတဲ့နေရာမှာလက်မှတ်ထိုးတဲ့အချိန်မှာကျွန်တော်အဲ့ဒီခေါင်းစဉ်လေးမြင်လိုက်တာပါ
မြင်လိုက်တာပါဆိုတာကစပြီးတော့ကျွန်တော်အဲ့ဒီနေရာကိုကျွန်တော်ဆရာမဂျူးရဲ့နောက်ကိုမှကျွန်တော်နည်းနည်းနောက်ကျပြီးမှကျွန်တော်ရောက်လာပါတယ်နောက်ကျပြီးရောက်ဆိုတာကျွန်တော်လမ်းမှာကျွန်တော်နည်းနည်းလေးရစ်နေလို့ပါအဲ့ဒါနဲ့နောက်ကျပြီးရောက်လာတော့ကျွန်တော်အဲ့ဒီကိုရောက်သွားတဲ့အခါမှာဘာသွားတွေ့လဲဆိုတော့စနစ်တကျတန်းစီပြီးတော့ဆရာမဂျူးကိုလက်မှတ်ထိုးခိုင်းမှုတန်းစီနေတာလေးကိုကျွန်တော်တွေ့လဲရတယ်တွေ့ပြီးတော့တော်တော်လေးရင်ထဲမှာကောင်းလိုက်တာဆိုတဲ့ခံစားမှုလေးဖြစ်သွားတယ်ဗျပြီးတော့မကြပါဘူးဗျာကျွန်တော်လည်းထိုင်ပြီးလို့ထင်ပါတယ်အလွန်ကြာလနောက်ထပ်မိနစ်5မိနစ်မပြည့်ဘူးထင်ပါတယ်3မိနစ်4မိနစ်လောက်မှာလူတွေအားလုံးကဝယုံ3-5ဖြစ်နေတော့တယ်ပြီးတဲ့အခါကျတော့ဆရာမဂျူးပေါက်ချလဲမှာလဲလူတွေဝိုင်းကျွန်တော်ကလည်းမျောလင့်ထားတာပေါ့လေကျွန်တော်ဒီပုံစံနဲ့ဆိုရင်တော့ကျွန်တော်ဒီမော်လမြိုင်မြို့မှာဖြစ်ရင်ပေါ့ကျွန်တော်နားမှာတော့နှခမ်းဒီဘာနီလေးတွေနဲ့တော့ဝိုင်းနေမှာပဲပေါ့ကျွန်တော်လည်းမျောလင့်လိုက်တာကျွန်တော်နောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာကတုံးနီနီလေးတွေနဲ့သင်္ကန်းနီနီလေးတွေအများကြီးတွေ့တယ်ရှင်များတို့ကျွန်တော်တပည့်တော်မလေးမစားလို့တာမဟုတ်ဘူးနော်တပည့်တော်ပါဇက်ကဘယ်တော့မှပရိတ်မပါလို့ပါရှင်များတို့ခုတည်းကကြိုတောင်းမှန်တယ်ဗျာနော်ပွဲပြီးရင်တောင်းမှမယ်တူတူအမြင်နဲမှာမဟုတ်ဘူးဗျာအဲ့တော့ခုတည်းကကြိုတောင်းမှန်ထားပါတယ်ဗျာနော်လိုနာရှိဝန်တာမိပါဗျာနော်အဲ့တော့အဲ့ဒီမှာတိတ်တိုးလိုက်ကြတဲ့အခါကျတော့ဒီဘက်ကလည်းစာအုပ်ထိုးပေးတဲ့လူဒီဘက်ကလည်းစာအုပ်ထိုးပေးတဲ့လူဆရာမကျူးလည်းထိုနည်း၎င်းတော်ပါသေးတယ်ကျွန်တော်တို့ခေါင်းမော်တွေကကြော်မပေးကြတာပဲကျေးဇူးတင်ရမယ်ဆိုတာလေးကျွန်တော်မြင်လိုက်တဲ့အခါကျတော့အဲ့ဒီခါမှာကျွန်တော်အဲ့ဒီခေါင်းစဉ်လေးပေါ်လာတာပါတန်ဖိုးရှိတဲ့လူတဲ့အဲ့တော့ကျွန်တော်ကတော့ဘယ်နာပဲဟောလေကျွန်တော်နဲ့ပြိဿတ်နဲ့အပြန်အလှန်သဘောလေးသွားကြပါလေအပြန်အလှန်သဘောလေးသွားကြပါလေဆိုတာကကျွန်တော်ကြီးပဲပြောတာမဟုတ်ဘဲနဲ့ပြိဿတ်စီကအတန်လေးလေကျွန်တော်ပြန်ပြီးနားထောင်ကျင်သေးတယ်ခင်ဗျနားထောင်ကျင်သေးတယ်ခင်ဗျဆိုတဲ့အခါကျတော့အဲ့တမိုးရှိတဲ့လူကိုဟောတဲ့အခါမှာအဲ့လိုမျိုးနှစ်ပိုင်းအပြန်အလှန်သဘောလေးတွေကျွန်တော်မေးကြည့်ချင်ပါတယ်ပထမဦးဆုံးကတော့လူတန်ဖိုးကိုကျွန်တော်တို့ဘာနဲ့တိုင်းပါတယ်လဲဆိုတဲ့မိကွန်းလေးမေးခွန်းပြုပါကြိုက်တဲ့လူကြိုက်တယ်လို့ဖြေလိုက်လို့ရပါတယ်ဒီနေ့ကျွန်တော်ကြားရအောင်တော့ဖြေပေးပါလူတန်ဖိုးကိုကျွန်တော်တို့ဘာနဲ့တိုင်းပါလဲဇာတိကနဲ့တိုင်းမယ်ဟုတ်ပြီနောက်ပြီးတော့ပညာဟုတ်ပြီတဘုရဲ့အချိန်ဒါရိကပညာစိတ်ကဟုတ်ပြီဒီဘုံမှာတင်နေလိုက်ကိုယ်တိုင်ရုပ်ကြောက်လို့ဖြစ်တယ်အစပြောရတာ15ပြီးတော့ပညာနဲ့နော်ပြန်ပြီးတော့ဇာရိကတဲ့အကျင့်သိက္ခာဟုတ်ပြီစိတ်ဓာတ်ဟုတ်ပြီဇီဟုတ်ပြီအချိန်ဦးလေးအဲ့ဒီခေါက်ဆွဲတဲ့လူကြီးကဘယ်နာပါလားအချိန်အမှန်တရားနဲ့ဘူဇင်တရားကောင်းဖို့ကဲနောက်ကလူတွေရအောင်နောက်ကလူတွေရအောင်ကန်ဟုတ်တော့ဟုတ်
အဲ့ခေါက်ဆွဲတဲ့လူကြီးကဘာပါလာလဲအချိန်နဲ့ဟမ်တရားဟုတ်ပါပြီတရားဒီကုတရားရှိမှတော့ပြောပြီးတင်များလာအောင်လားပရာဟိတာကျွန်တော်ကိုပြည့်စုံတဲ့ဒီတွေပါပဲကျွန်တော်တို့ဘုန်းကြီးတွေအများကြီးရှိနေတဲ့အခါကျတော့လေနည်းနည်းတော့ပါးတွေပုံပြနော်လောက်ဘုန်းကြီးပါများစွာနဲ့နော်ညများသာအားပေးကြတဲ့အခါမှာကျွန်တော်တို့အဲ့ဒီထဲကအမှန်တရားဆိုတာကိုရှာကြည့်ကြရအောင်ပါဘုန်းကြီးတွေပါတဲ့အခါမှာကျွန်တော်တို့မြတ်စွာရှင်တော်မြတ်များဟောခဲ့တဲ့တရားတွေဟာသဘာဝတရားတွေဖြစ်တယ်ဓမ္မတရားတွေဟာဘယ်တော့မှအပြည့်မရွေးမဖောက်ပြန်တဲ့တရားတွေဖြစ်ပါတယ်အဲ့ဒီတရားတွေအတွက်အဲ့ဒီလိုတရားမျိုးကတော့ကျွန်တော်တို့ခေါ်နိုင်တဲ့ပုထုဇဉ်တွေနေနဲ့ခေါ်နိုင်မှာမဟုတ်ပါဘူးဒါပေမဲ့အခုပြောကြတဲ့ဖြစ်ပါတချို့ကလူကတ်ဖို့ကိုပညာနဲ့တိုင်းတာတယ်တချို့ကအကျင့်စာတွေကလည်းတိုင်းတာကြပါတယ်ဒီဘက်ကပုဂ္ဂိုလ်တွေကစီကံနဲ့တိုင်းတာမယ်လို့ပြောပါတယ်နော်အဲ့ဒီခါမှာကျွန်တော်တို့ပြန်ပြီးတော့စဉ်းစားကြည့်ရအောင်ကျွန်တော်တို့ဦးချင်းစီရဲ့ဘဝတွေနဲ့ဦးချင်းစီတယောက်ချင်းစီပုဂ္ဂိုလ်တစ်ပါးစီရဲ့ဘဝတွေမှာကိုဘသူ့ကိုတန်ဖိုးထားတယ်လေဘသူ့ကိုလေးစားတယ်လေဘသူ့ကိုကြိုက်တယ်လေဘသူ့ကိုချစ်တယ်လေအဲ့ဒီချစ်တဲ့လူမှာရှိတဲ့အရေးသွေးလေးတွေကိုကျွန်တော်တို့ပြန်စဉ်းစားကြည့်အောင်ပညာကိုတန်ဖိုးထားတဲ့လူကပညာရှိတဲ့လူကိုချစ်တယ်တရားသားတော်တွေကိုပြောမယ်ဆိုရင်ဒီလောကမှာကံမိုးအရှိဆုံးအဖြစ်ခေတ်ဆက်ဆက်ရည်တည်ကြတာဟာဘုရားရှင်တော်မြတ်ဘုရားဖြစ်တယ်ဆိုလို့ရှိရင်ဘယ်သူမှညင်းမယ်မထင်ပါဘူးမှန်လားမသိဘူးမှန်ပါတယ်နော်မှန်ပါတယ်အဲ့လိုပဲတူးချင်းစီရဲ့ပုဂ္ဂလိကဘဝမှာဘယ်သူကကံမိုးရှိပါလဲကျွန်တော်တို့တန်ဖိုးထားတာကျွန်တော်တို့ကချစ်တယ်နော်ကိုခဏထားအောင်ကိုနောက်ထားလိုက်ရခဏလေး sorry ပါဗျာဒီဟိုလူတွေကိုကျွန်တော်ဒုက္ခပေးတယ်လို့ဖြစ်နေပြီကျွန်တော်ကငြိမ်မနေတဲ့မြောင်မျိုးဆိုတော့လေနော်ဟိုရိုက်တဲ့လူတွေကျွန်တော်အားတာလာပြီ sorry ခင်ဗျားတို့ငြိမ်ဆရာမတက်တဲ့တမရိုက်တော့ကျန်တဲ့လူတွေတို့ဒီတိုင်းပဲအောက်စီစဉ်သွားမှာဆိုတော့ကိုကတော့ပါတူးချင်းစီရဲ့ဘဝမှာကိုမပါပဲနဲ့ကိုမပါပဲနဲ့တခြားဘုသူ့ပေါ်မှာပူတာပူထားတယ်ဘာအတွက်ကြောင့်ပူထားတယ်ပြောကြည့်ပါဦးဟုတ်ပြီဒါဗုဒ္ဓကတော့ဟုတ်တယ်ဗုဒ္ဓကတော့အနိုင်ကျသွားပြီဗုဒ္ဓနဲ့ကတော့လုံးဝအနိုင်ကျသွားပြီဒါပေမဲ့ကျွန်တော်တို့လူလောကဒီလက်ညှိုးထိုးပြလို့ရတဲ့လောကမှာရှိတဲ့လူတွေကိုတဲကကျွန်တော်တို့တန်ဖိုးထားတဲ့လူကိုပြောကြည့်ရအောင်လူလောကမှာရှိနေတော့ဘာဖြစ်ဒီဝါမှတော့မသိတော့ဒီဘက်ကခုနလေးသဘေမပါတဲ့ပုဂ္ဂိုလ်တွေကပြောတယ်မိမိချစ်ရတော့လူတဲ့မိမိချစ်ရတော့သူတဲ့ဟုတ်ပြီမိမိချစ်ရတော့သူကိုဘာလို့ချစ်တာတော့ဗျာကျေးဇူးများလို့ချစ်တာဟုတ်ပြီချစ်သူကဘာကျေးဇူးလုပ်လဲပုထုဇဉ်တွေဖြေသားမှာအမဘုန်းကြီးတွေလည်းပုထုဇဉ်တော့ဟုတ်လားမသိဘူးဟုတ်ပါတယ်ဘာလဲမကြည့်ပါနဲ့
ဘုန်းကြီးလည်းပုထုဇဉ်ပဲနော်ပုထုဇဉ်တွေလည်းရှင်းကြပါဦးအဲ့ဒါလည်းရှင်းလိုက်ရောလားရှင်းကြလားဗျာကဲအဲ့ဒီကျွန်တော်နောက်တစ်မျိုးလေးကြည့်လိုက်မယ်စကလုံးတော့စင်စင်သားသားနဲ့ပေါ့ဗျာကျွန်တော်တို့ပြေးကြည့်လိုက်မယ်တွေ့တယ်ကျွန်တော်မရှိတော့တဲ့လူတွေကပြောရင်အန္တရာယ်ပြင်းတယ်ပေါ့ဗျာနော်ဘူးနေဝင်တောင်းလာပြီတန်ဖိုးရှိလာရင်ဘာပြုလို့တော့လေအဲ့ဒါကြီးမပါနေဘူးလေနော်ကျွန်တော်တို့ကဥပမာအဖြစ်ခုနကတော့ပြောကြတယ်ပညာရှိတဲ့လူကိုကျွန်တော်တို့ကပညာရှိတဲ့လူပညာနဲ့ကိုလူတံမှုကိုတိုင်းတာမယ်ဆိုလို့ရှိရင်ကျွန်တော်တို့နမူနာတစ်ခုပြောကြည့်ရအောင်ပညာရာမှာဤတစ်ချက်ဖြစ်နေလိမ့်မယ်ဥပမာအဖြစ်ကျွန်တော်တို့ပါပေါက်ခါကြီးဖြစ်ကောင်းဖြစ်နေလိမ့်မယ်နော်သူ့မှာသူပညာနဲ့သူတအားတော်တယ်ဒါပေမဲ့သူတော်တာကိုကျွန်တော်တို့ဘဝမှာလည်းရှိပါတယ်ကျွန်တော်တို့မြမသမိုင်းအစဉ်ဆက်မှာလည်းရှိခဲ့ပါတယ်အဲ့ဒီပညာတော်တာဖြစ်နေတာသို့တော်လည်းပဲသူဒီသူပညာကိုဘယ်သူ့ကိုမှလည်းမဖြန့်ဝေပေးဘူးအားလုံးပေါ်မှာလည်းမောင်းမောင်းမာဆက်ဆံနေဆိုလို့ရှိရင်အဲ့ဒီပညာရှင်ကိုကျွန်တော်တို့ချစ်နိုင်ပါမလားမချစ်နိုင်ဘူးနော်မချစ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီလူကိုကျွန်တော်တို့တန်ဖိုးထားလို့ရမလားဒါဆိုရင်ပညာဟာတန်ဖိုးဖြစ်ပါဦးလားအဲ့ဒီဒေတာမှန်နိုင်ပါဦးလားဗျာစဉ်းစားမယ်နော်ကောင်းပြီနောက်တစ်ခုပြောတာကလူရဲ့တန်ဖိုးမှာကျွန်တော်တို့အကျင့်သိက္ခာတဲ့ဟုတ်တယ်နော်ဒါပြိတ္တဖြေတဲ့အဖြေနော်ဟုတ်တယ်နော်အကျင့်သိက္ခာအဲ့ဒီအကျင့်သိက္ခာကိုကျွန်တော်တို့ကဘယ်နေရာနဲ့ဘာနဲ့သွားတိုင်းပါမှန်ပါတယ်ကျွန်တော်တို့ဝီကြီးတွေဘုရားသားတော်တွေဆိုရင်ကျွန်တော်တို့ဝီကြီးကိုတကယ်ကြားလို့ရှိရင်ခါဖို့အစိုးလို့မြဲမြဲညံ့ညံ့နေမယ်ဆိုရင်တော်တော်ကိုပြန်လာမှန်းနေတာဟုတ်လားမသိဘူးနော်သိက္ခာဘုန်းကြီးနဲ့ဝီကြီးနဲ့စုစုပေါင်းလိုက်တယ်ဘယ်နည်းရက်တောင်ကြည့်လို့ရတယ်နေရနဲ့129ပါဟုတ်တယ်နော်အားလုံးပေါင်း129တွဲအခုဒီမှာရှိတဲ့အထဲမှာ129တွဲသလုံးတစ်ခုမှမလွတ်ဘူးဆိုတဲ့ကိုတော်ရှိလို့ရှိရင်ထပြတော့ပါလားဘာကမှာတော့ဟာဟဲ့လားအဲ့ဒီမှာနေဓမ္မအစကျိုးနေဘာကမှာတော့တကယ်129ပါလုံပြည့်လို့ရင်ထားပြပါဆိုတော့ဘာကမှာတော့တကယ်အဲ့ဒါဘယ်နဲ့လုပ်ကြမလို့ဟမ်အဲ့ဒါဘယ်နဲ့လုပ်ကြမလို့ဩအားလုံးကအကတ်ပဲခိုင်နေကြတော့တာပဲเนาะကျွန်တော်တို့မှာအားလုံးအကတ်ခိုင်နေကြတယ်ကောင်းပါပြီအဲ့ဒီ129တွဲဆိုတဲ့သိက္ခာပုဒ်အတိုင်းကျွန်တော်တို့ပြည့်စုံစုံပဲဖြစ်ကြံနေထိုင်တယ်နော်ဒါတခုကသူ့ရဲ့နိဗ္ဗာန်ရောက်ကြောင်းတရားအတွက်သူ့အတူတော်ထဲမှာဒီကစားကြီးကျင့်သုံးတယ်တကယ်ကိုဝိနည်းတိုင်းလည်းနေထိုင်တယ်လူသူနဲ့လည်းဘာမှဟောဖြစ်ဘူးနောက်ဆုံးသူဟာသောတာပတ္တိငယ်လောက်ကြီးရသွားတယ်ဆိုကြပါစို့နော်သဂရာကအနာဂံခဏထားလိုက်ပါအောင်သောတာပတ္တိငယ်လောက်ကြီးရသွားတယ်သူ့จิตသိက္ခာကိုလည်းသူထိသိတယ်သီလလည်းရှိတယ်သမာဓိလည်းရှိတယ်ပညာလည်းရသွားတဲ့အတွက်ကြောင့်သူဟာသောတာပတ္တိငယ်ရသွားတယ်
အဲ့ဒီဘဝတစ်လျှောက်လုံးမှာအဲ့ဒီသောတာပတ္တိရရေးမဲ့ရရေးတွေပဲသူကြိုးစားသွားပါတယ်တော်ရဲမှာပဲပြန်တော်မူသွားပါတယ်အဲ့လိုဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတန်ဖိုးရှိတဲ့လူဖြစ်နိုင်ပါမလားကျွန်တော်တို့အတွက်တပည့်တော်တို့အတွက်ဘယ်လိုလုပ်ဖြစ်နိုင်လဲခင်ဗျမဟုတ်တယ်ကျွန်တော်ပြောနေတာတကယ်ဗျသူဒီစကလေးကလူသူမဝေးတဲ့တော်ကြီးမြတ်မဲထဲမှာဧကဇာယီကျင့်သုံးနေပါတယ်နောက်ဆုံးသောတာပတ္တိမဲ့ရတဲ့အချိန်မှာသူပြန်တော်မူသွားပါတယ်ဧကဇာယီကျင့်သုံးနေဆိုတဲ့စကားကိုကျွန်တော်တည်တည်ချာချာပြောနေပါတယ်ခင်ဗျသောတာပတ္တိမဲ့ကရသွားပါတယ်ဒါပေမဲ့သူဧကဇာယီတာကျင့်သုံးသွားတယ်ဥပမာဆိုကြပါစို့ကိုရင်အရွယ်လေးကနော်73နှစ်အရွယ်ကလေးကသူကတရားပြဆရာကောင်းကောင်းနဲ့တွေ့သွားတဲ့အတွက်ကြောင့်နော်ဒုတိ၎င်းပဲဒီနိဗ္ဗာန်ရောက်ကြောင်းတရားကိုသူလုံးဝယုံကြည်သွားတဲ့အတွက်ကြောင့်သူကတွားပြီးတော့သူ့တိတ်ခါနဲ့သူနေတယ်လူသူမဝေးတဲ့နေရာမှာသူနေမှဒီသိရိပ်ဝိရိပ်မှာနေမှအောင်မြင်မယ်ဆိုပြီးတပါးတည်းจิตသုံးသွားရင်းနဲ့သောတာပတ္တိမက်ကိုဆိုကြပါစို့အသက်အစိတ်လောက်ရတဲ့အချိန်မှာရသွားပြီးတော့အဲ့ဒီအသက်အစိတ်လောက်မှာပြန်တော်မူသွားတယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင်အဲ့ဒါတန်ဖိုးတပည့်တော်တို့အတွက်ကျွန်တော်တို့တွေအတွက်တန်ဖိုးရှိတယ်လို့ရှင်းနိုင်ပါမလားကျွန်တော်တို့အတွက်တန်ဖိုးထားရမယ်လူကျွန်တော်တို့ချစ်ရမယ်လူကျွန်တော်တို့လေးစားရမယ်လူကျွန်တော်တို့ပြန်လို့ရမယ်လူဖြစ်လာမလားလို့ကျွန်တော်မေးနေတာပါလေးစားမယ်လူကကျွန်တော်ပြန်ပြောပြနေလို့လေကျွန်တော်ပြန်မပြောပြဘူးသူကတော့ထွက်သွားပြီပြန်လဲမလာတော့ဘူးပြန်တော်မူသွားတယ်ပဲသိလိုက်ရတယ်သူသောတာပတ္တိမဲရတယ်မရဘူးလည်းမသိဘူးလေကဲအဲ့ဒါတော့တပည့်တော်နည်းနည်းလေးများသွားပြီထင်တယ်နော်ဒီမှာနေဟိုဟာဖြစ်လာပါပြီတချို့ကဖြစ်နိုင်တယ်ပြောတယ်တချို့ကမဖြစ်နိုင်ဘူးပြောတယ်ကျွန်တော်ကဒီမှာအဓိကကလေကျွန်တော်ရေးနေတဲ့စာတွေအားလုံးရဲ့အဆုံးမှာရေးထားသလိုပါပဲကျွန်တော်တို့ကစာရေးတဲ့လူတွေသာလျှင်ဖြစ်ပါတယ်စာကိုသာလျှင်ရေးပြီးတော့ကျွန်တော်တို့မှာဘာကူမှဆုံးဖြတ်ပိုင်ခွင့်ရှိတဲ့အလုံးစုံသောသိမြင်မှုတွေရှိနေတဲ့ပုဂ္ဂိုလ်တွေမဟုတ်ပါဘူးဒါပေမဲ့ဒီမှာဒီကနေ့ဒီကိုရောက်လာတဲ့အခါမှာပဲဖြစ်ဖြစ်ပရိသတ်ကိုကျွန်တော်တို့ပြောကြဆိုကြတဲ့အခါမှာပဲဖြစ်ဖြစ်စားတဲ့ရေးတဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်ရည်ရွယ်ချက်ကတစ်ခုတည်းပဲရှိပါတယ်ကျွန်တော်တို့စဉ်းစားကြည့်ကြဖို့ပါအစဉ်အလာတွေကဖောက်ပြီးစဉ်းစားသွားတာလေးတစ်ခုစဉ်းစားတဲ့အလေးအကျင့်လေးတစ်ခုပရိသတ်မှာရသွားမယ်ဆိုရင်ကျွန်တော်ဒီနေ့ညမော်လမြိုင်မြို့ကိုလာပြီးဟောရတယ်ဟောရကျိုးလေးနှက်သွားပြီလို့ကျွန်တော်ခံယူပါမယ်များပြားမဟုတ်ပါဘူးကျွန်တော်ပြောတာမှန်သလားမှားသလားကျွန်တော်မပြောနိုင်ပါဘူးဘာဖြစ်လို့လဲကျွန်တော်ဒီတာမန်ပုထုဇဉ်သားလေးဖြစ်ပါတယ်အလုံးစုံသောဉာဏ်တွေကိုရနေတဲ့ပုဂ္ဂိုလ်လည်းမဟုတ်ပါဘူးသို့တော့ကျွန်တော်စဉ်းစားကြည့်နေတာပါပုဂ္ဂိုလ်တယောက်ကိုခုနကတော့ပညာနဲ့ကျွန်တော်ပြောတော့ကအားလုံးလက်ခံနိုင်သွားတဲ့အနေအထားတစ်ခုကိုရောက်လာတယ်ဒါပေမဲ့ကျွန်တော်ပြောလိုက်တဲ့ထဲမှာနည်းနည်းလေးများသွားတယ်ပုဂ္ဂိုလ်တယောက်ဟာအခု30နဲ့အသက်အစိတ်လောက်မှကွယ်လွန်သွားတယ်သူရသွားလားမရသွားလားလည်းမသိဘူးသူတောထွက်သွားတယ်ဆိုတာပဲသိလိုက်တယ်ဒါပေမဲ့ तू ကတော့တကယ်သူ့ဘဝမှာတော့ तू ရလိုက်တယ်လို့ကျွန်တော်ကပြောလိုက်တဲ့အခါကျတော့နည်းနည်းလေးပြဿနာပြတ်နေတယ်ဒါပေမဲ့ तू ကတော့ရသွားမယ်ဒါပေမဲ့ကျွန်တော်တို့မသိလိုက်ရဘူးတော့ဘာမှမသိလိုက်ရဘူး तू ဧကဇာကြီးကျင့်သွားတယ်သောတာပတ္တိမြင်ရပြီ तू ကံကုန်သွားတယ်ဒီခါမှာကျွန်တော်တို့ကသူ့ကိုတန်ဖိုးရှိတဲ့လူအနေနဲ့ကျွန်တော်ပြောနေတာနော်တန်ဖိုးရှိတဲ့လူအနေနဲ့သူ့ကိုကျွန်တော်တို့တိုင်းထွာလို့ရမလားဆိုတာလေးနည်းနည်းလေးစဉ်းစားစေချင်ပါတယ်
era a chip had a pathological pure. Do what to take Haburi to take a color to locate. I bet to Jibega who go eat your do. Do my little jump to use one hand, whether to make a to so wabi, a to Kanko Dware. To Todabati Yabidan to Kanko Dware a chamber. To Mama Lulu Mayaro Sulushi, Elu, Tambushi Lulu, Konai Mama Lazara. Nenelis and Labi Lauba. Remember, the two Guroria. Konai will be a two Guroria, Konai will be a low water say that Banya. Low water say that Banya. The Vero now got background pure Dabini Ludi. Now come with your Dabini. Lumia in Emileama, Dilua, Yauara, Emileama. Daughter Dware to the Madila, deep Koyeliani, Uze would I in it, Stava to Tadware Lubetilame. I pay out on my lemdi of Mama Tiro Kama, Eri Dure in them, Eri Dugu, Tambutana, and Pamela, looking of Yoraba, Suluraga, a Jinte Kane, Genorudi, a Kakate. Ludamu, Dailuya, Malas with a yard Kushivare. Neneli, Senzalu Yamlamdi. Neneli Lavi. Come in, didn't they have a Cadero? A chain to let the lower of the Nobelu Pisia Mamadi. Ludamune, a chain of the Nobelu, Hinaya Mamadi, very a chain of your Pugumia, and never shipping a Gomalin. A chain to the a chain and Ludamu Belumia, the Norisa Bimlecana, a chain of your Pugu. Dinaga, Uroridea, a chain, 12 hours. A chain and Ludamu Sasabiva, and Evian Shimiva. The way to get the bomb about Yoraba, I do have no, the game with the bomb of Paulo. Lubao, in our book, would be a chain. Look away. We're living in it, we're living about no? A chain is out, the Luma Sasalumia, a chain of your Tivegas, Pugutia of your body, Sika. Anna, Pona, Tinte Kaluave, no? The Rosika line are either. Any Sigan let Rossi when that's the account. How we know? Sigana Ludan Bure. Piogia. You know, Ubamataku, Pietan Silani, Sodoalu, Hamu Mati out, you know, Dodolis and Lani, Any Siganema, Sujavazo. Medea heat. Tignes, Horelu. Medea is a chow yelp, no? Dine, Dima, General Puniam Yola, vare. Aluma, Di Nagabe Hogamelu Sava, Holamdi. Holamdi. Come here? How do you know? Hello, any say Nagabe Hora. Send you the Luhore. He out send you. Sila. Oh, the Batica, Yimiju. You know, Biodina, Sigan of Biodina. How you know? Sigan of Biodina Kama, Gugu, Biora, Gaunduma. Ya biology, ya Sogami Masululi. How you know? Tamapi, hope your way the poema. Pure you are any senior no money, Niamedamo, symbol money, Niame, Dama Alum Niamali. Dasiga Meli. Hodamolaka. Ye Matare Sigan the Kubo. How you know? Hello, Ye Matare Sigan the Kubo. General Dignity, popular me, Babi. No? Hold on, Madi. Any Sigan of populated the down to no damn Jado Alamadi. Yabba, Amana, Jabba, Natama, Madano, Yolo Yari. Ah? Who's in Oram? Who's Yadena? Hello, Era, Sika, the cool, Paula, Ludiaha,
တန်ဖိုးကျသွားသလားဓမ္မမဟုတ်ရင်စီကံတွေကိုတအားလိုက်နာနေတယ်နော်စီကံကောင်းပြီနောက်ထပ်တစ်ခုကျွန်တော်ပြောမယ်ကောင်းပြီစီကံထုတ်ထားတယ်ဒီစာသင်ချိန်အတွင်းမှာအပြင်ထွက်တဲ့လူကိုကျွန်တော်တို့ဒီတိုင်းပေးမထွက်နိုင်ဘူးတောင်းသင်္ကန်းတစ်ခုမှာပေါ့ဟုတ်ပြီနော်အဲ့ဒီစီကံကိုဖောက်လို့ရှိရင်ဒီလူကိုကျိန်တာ10ချက်အပြစ်ပေးရေးယူမယ်ဒါပေမဲ့အဲ့ဒီအချိန်မှာဘယ်လိုမှမအောက်နိုင်တဲ့အန္တရာယ်မလွယ်နိုင်တဲ့ကိစ္စကြောင့်ကျိန်တာ10ချက်အပြစ်ပေးရေးယူတာမှယူရောကျွန်တော်ဒီစာသင်ခန်းထဲက9မိနစ်ထွက်ပြရစေမင်းစီကံနားမလဲဘူးလားနားလဲပါလေဒါပေမဲ့ကျွန်တော်ဘယ်လိုမှမအောင်နိုင်ဒါမျိုးတွေမာယာလာများမနေနဲ့မင်းတို့လိုចောင်းသားပေါင်းကတွေ့ပေါင်းများလာပြီးလုံနေတယ်အဲ့လိုဆိုလေရိုက်ချင်ရိုက်ပါကျွန်တော်ကိုအားရပါရပြန်လာရင်ရိုက်ပါကျွန်တော်9မိနစ်သွားပြရစီတကယ်အန္တရာယ်မလွယ်နိုင်လို့သွားတယ်ဒါပေမဲ့အဲ့ဒီမှာပြန်လာတဲ့ခါကျတော့အဲ့ဒီဓမ္မောင်ចောင်းသားအရိုက်ခံလဲရတယ်ဒါပေမဲ့ကျန်တဲ့ចောင်းသားကတော့စီကံကိုအပြည့်အဝလိုက်လာတယ်အန္တရာယ်မလွယ်နိုင်တဲ့ဘဝလည်းလုံးဝလိုက်လာတယ်ဒါပေမဲ့စာသင်နေတဲ့အချိန်မှာတော့သူ့ရဲ့ခေါင်းထဲမှာဘာစာမှမရှိဘူးနားထောင်ဆိုရင်သူကနားထောင်ပြတယ်ခေါင်းငိမ့်ပြတယ်လှုပ်ချင်တာအကုန်လုံးလှုပ်ပြတယ်သူတွေးချင်တာတွေးနေမယ်ဒါပေမဲ့ဆရာစာသင်တဲ့ချိန်မှာသူကလုံးဝစီကံလေးနဲ့လက်ပိုက်ပြီးနားထောင်ဆိုတော့လက်ပိုက်ပြီးနားထောင်တယ်ဆရာမျက်နှာကိုလည်းစီးစီးကြည့်နေတယ်ဒါပေမဲ့သူ့ခေါင်းထဲကတွေးချင်တာတွေးနေမယ်ဆိုရင်အဲ့လိုဟာတန်ဖိုးရှိတယ်လို့ဖြစ်ပါမလားဟုတ်ပြီနော်ဖြည်းဖြည်းချင်းကျွန်တော်တို့တိုင်းဝိုင်းပြီးကျွန်တော်သွားကြည့်နေတာပါဆိုတော့အကျင့်သိက္ခာစီကံပညာနောက်ရှိပါသေးတယ်ဘာတွေထွက်လာသေးလဲ5မျိုးလောက်ထွက်လာတယ်ဟိတတစ်ခုကြသေးတယ်ဟုတ်တယ်ပရာဟိတတစ်ခုကတော့တော်တော်စဉ်းစားဖို့ကောင်းသွားပြီခုနဒီဘက်ကအကိုကြီးပြောတဲ့စကားဒီဘက်ကအကိုကြီးပြောတဲ့စကားအဲ့ဒီပရာဟိတနဲ့ဆက်ဆက်နေပါတယ်ခင်ဗျအကိုကြီးမှတ်မိလားမသိဘူးသူတပည့်သားမြေးတွေကိုသင်ကြားပေးသွားမယ်ဆိုရင်ဆိုတာအကိုကြီးပြောတဲ့ထဲမှာပါလားမသိဘူးခင်ဗျပါတယ်နော်အဲလုတ်သွားတဲ့ပုဂ္ဂိုလ်တွေဟာဒါကြောင့်ကျွန်တော်တို့မြတ်စွာဘုရားကကျွန်တော်တို့အတွက်တန်ဖိုးအရှိဆုံးဖြစ်နေတာလေအများအတွက်ကိုသူအများကြီးလုပ်ပေးသွားနိုင်တာအများအတွက်မှဒီတစ်နှစ်အတွက်လုပ်ပေးသွားတာသာသနာဘယ်လောက်ရှိပြီလဲ2500ကျော်တောင်ကျော်ပါပြီဟုတ်တယ်နော်သာသနာနှစ်ပေါင်း2500ကျော်တဲ့အတော်တွင်းမှာလူသားပေါင်းများစွာအတွက်အကျိုးပြုသွားတဲ့ရှင်တော်မြတ်ဘုရားဟာတပည့်တော်တို့အတွက်တန်ဖိုးအရှိဆုံးယက်တည်ခဲ့တဲ့လူပါပဲထိုနည်း၎င်းပဲကျွန်တော်တို့တူးချင်းစီဟာကိုကျွန်တော်တို့တန်ဖိုးရှိအောင်ဘာနဲ့လုပ်ကြပါလဲခင်ဗျာပါဇက်နဲ့လုပ်မယ်ကောင်းတယ်ဗျာဒီဥစဉ်တွေတော့တဖြည်းဖြည်းချက်လာပြီမှန်ပါတယ်ပါဇက်နဲ့လုပ်မယ်ဆိုတာစာသင်တဲ့ပုဂ္ဂိုလ်တွေကစာသင်တဲ့အလုပ်လုပ်ရမှာပါဒါပေမဲ့ကျွန်တော်တို့အလွယ်ဆုံးပြောရအောင်ပါဗျာမိသားစုတစုမှာမောင်နှမမိသားစုတစုရှိမယ်မောင်နှမ9ယောက်ရှိမယ်အဖေရှိမယ်အမေရှိမယ်အဲ့ဒီအထဲမှာတန်ဖိုးအရှိဆုံးလူလို့ရွေးထုတ်ပါဆိုရင်တပတ်တစ်မှာဘယ်သူထွက်လာနိုင်တယ်လဲအမေလို့ထွက်တဲ့လူတွေရှိတယ်နော်ဟုတ်လားဟုတ်တယ်ဟုတ်ပြီကဲဟုတ်ပြီကျွန်တော်တို့ဗာလဲဘာမိုကရေစီဆိုလားနီးရကြည့်အောင်ကောင်းပြီဘာမိုကရေစီနီးရကြည့်ရင်ကျွန်တော်တို့ဗာလဲအမေလို့ပြောတဲ့ပုဂ္ဂိုလ်တွေဒီဘက်ကပုဂ္ဂိုလ်တွေလက်ထောင်ကြည့်ပါဦးထောင်တော့ဒီတပည့်တော်နည်းနည်းကြည့်မှန်းကြည့်လို့ရဟုတ်ပြီ
ကောင်းအိမ်တော်ဦးစီးလို့ပြောတဲ့ဘက်ကလက်ထောင်သားပါဗျာဟမ်တယောက်စလို့ဟုတ်ပြီဗျာဒါဖြင့်အဲ့ဒီသားအငယ်ဆုံးဦးဝဲလေးကတပြားမှမတန်တော့ဘူးလားမှန်ပါတယ်ကျွန်တော်တို့အမေကိုတန်ဖိုးထားမယ်ဆိုလို့ရှိရင်အမေကျွန်တော်တို့အတွက်ဘာတွေလုပ်ပေးသလဲပြန်ပြောကြည့်အောင်အများကြီးလုပ်ပေးတာနော်အမေတယောက်ကျွန်တော်တို့ကိုလုပ်ပေးနေတာအများကြီးပါအဲ့ဒါအမေတွေစိတ်ကိုသိစေချင်ပါတယ်ကျွန်တော်မှအမေမရှိတော့တာ9နှစ်နဲ့1လနဲ့9ရက်ရှိပါပြီဆဲတင်နေလိုက် sorry ပါဗျာ sorry ပါနော်သိပြီအဲ့တော့ကျွန်တော်အမေသာခန့်ညံ့ညံ့အမေတယောက်ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီတရားကိုရောက်လာမှာမဟုတ်ပါဘူးလက်ခံနိုင်လားမသိအဲ့တော့အမေတွေဟာကျွန်တော်တို့ဘဝကိုထုစစ်ပုံဖော်ပေးတဲ့နေရာမှာနံပါတ်1ပုဂ္ဂိုလ်များဖြစ်ပါတယ်ကျွန်တော်တို့ရဲ့အကျင့်စာရိတ္တစီကံခုနအားလုံးဒီဘက်ကယဟန်ပြိတ္တကောဒီဘက်ကလူပြိတ္တကောပြောကြတဲ့အကြောင်းအရာတွေအားလုံးရဲ့အခြေခံတွေဟာအမေတွေမဟုတ်ရလားမသိဘူးဟုတ်တယ်နော်ဥမာအဖြစ်ပေါ့ဗျာကလေးလေးတယောက်ကဥမာ3နှစ်သား4နှစ်သားလောက်စကားပြောတတ်တဲ့ကလေးလေးကအဆဲစကလုံးတော်တော်များများတတ်နေသူဘုသူစီကတတ်တာအများဆုံးဖြစ်နိုင်တယ်အမေစီကဓမ္မမို့ရဲ့သူနဲ့အနီးကပ်ဆုံးနေတဲ့လူတွေစီကအများဆုံးဖြစ်နိုင်ပါတယ်အမေကပဲခုနကတော့အနီးကပ်ဆုံးလူတွေစီကနေပြီးတော့ဥမာဆိုကြပါစို့ကလေးလေးစီကနေတက်လာတယ်ဆိုရင်အမေကအဲ့ဒီကလေးလေးကိုလဲဖို့အတွက်ဓမ္မမို့ရဲ့သားဒီလိုမပြောရဘူးဒီလိုမျိုးဒီလိမ္မာရင်ကျေးတဲ့လူဆိုတာဒီလိုမလုပ်ရဘူးဘာညာထိုနည်း၎င်းပဲကျွန်တော်တို့မြင်မှုကြမှာပါဟိုအိမ်မှာစွန့်ကန်ကြွတဲ့ဘုန်းကြီးရှိရင်တော့မှဒီမတက်သေးတဲ့ကလေးလေးကိုရှိဥတော်လုပ်ပါအောင်အစရှိသဖြင့်မိခင်တွေကကျွန်တော်တို့ကိုအဓိကထားပြီးပုံသွင်းပေးခဲ့တာပါဟုတ်လားမသိဘူးနော်ဟုတ်ပါတယ်ဒီအတွက်ကြောင့်အမေတွေဟာကျွန်တော်တို့အတွက်တန်ဖိုးရှိပါတယ်တနည်းအားဖြင့်ပြန်ပြောကြည့်မယ်ဆိုရင်အမေများသည်ကျွန်တော်တို့ကိုစီကယူလာလားကျွန်တော်တို့ပေးနေတာဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ကလူဆိုတဲ့လူဟာကိုယ်စီကယူသူကိုတန်ဖိုးထားလားပေးသူကိုတန်ဖိုးထားသလားဟုတ်ပြီနော်ဟုတ်ပါတယ်ကိုယ့်ကိုပေးတဲ့လူကိုတန်ဖိုးထားတယ်ဆိုတဲ့အချက်လောက်ကိုစတင်ပြီးတော့ကျွန်တော်တို့ခံယူလို့ရပါပြီဒါအမေတို့ကခုနအိမ်တောင်ဦးစီးဆိုတဲ့အဖေဆိုကြပါစို့ဗျာအဲ့ဒီအဖေရောကျွန်တော်တို့အတွက်တန်ဖိုးမရှိဘူးလားဘာကြောင့်ရှိတယ်လဲဗျာမှန်ပါတယ်မိသားစုတစုရဲ့စာဝတ်နေရေးဝေရှာပေးကျေးဇူးကြီးလေတို့ဖေဖေကိုဟုတ်တယ်မဟုတ်လားခင်ဗျဟုတ်ပါတယ်စာဝတ်နေရေးအတွက်သူတို့ကအဖေများကလည်းတတ်နိုင်တဲ့ဘက်ကနေပြီးတော့သူတို့အတတ်နိုင်ဆုံးလုပ်ပေးနေတဲ့အတွက်ကြောင့်ကျွန်တော်တို့အတွက်တန်ဖိုးရှိလာပါတယ်ဒါမိသားစုဘဝထဲမှာအဲ့ဒီမှာတချို့မိသားစုတွေမှာဆိုလို့ရှိရင်အကြောင်းကံမလှလို့အဖေရှိတဲ့အဖေကငယ်ငယ်ရွယ်ရွယ်နဲ့မရှိရှာကြတော့ဘူးဒီခါမှာအကူကြီးဆုံးကတော့၎င်းတာဝန်ယူလာလို့ရှိရင်အဲ့ဒီအကူကြီးဆုံးကလည်းကျွန်တော်တို့အိမ်တော်ဦးစီးနေရာကိုအလိုလိုရောက်လာပြီးတော့သူဒီလဲတန်ဖိုးရှိတဲ့လူဖြစ်မလာဘူးလားလက်ခံနိုင်ပြီနော်ဒါကကျွန်တော်တို့မိသားစုတဦးချင်းစီရဲ့အတိုင်းဝိုင်းလေးမှာစဉ်းစားတာပါအဲ့ဒီကမှကျွန်တော်တို့မိတ်ဆွေတငယ်ချင်းတွေမှာကောဘယ်လိုတငယ်ချင်းမျိုးကိုကျွန်တော်တို့တန်ဖိုးထားပြီးတော့ဘယ်လိုတငယ်ချင်းမျိုးကိုတန်ဖိုးမထားဘူးလေခင်ဗျာ
高呀高娘我这边个哦，ကျွန်တော်ကိုကြီးပြောတာပြန်ပြောပြကြည့်မယ်နော်မှားသွားရင်ကျွန်တော်ပြန်ထောက်ပေးပါနော်ကိုကြီးပြောတာမှာကောင်းရာကောင်းကြောင်းကိုလမ်းညွှန်ပေးတဲ့လူကိုတန်ဖိုးထားပါတယ်ကောင်းရာမကောင်းရာမကောင်းကြောင်းကိုလမ်းညွှန်ပေးတဲ့လူကိုတန်ဖိုးမထားပါဘူးလို့ကိုကြီးပြောပါတယ်နော်ဟုတ်တယ်နော်ကျွန်တော်ဘက်ကစကလုံးမမှားပါဘူးနော်ဟုတ်ကဲ့ဒီဘက်ကပြောတာအရေးအကြောင်းရှိရင်အကိုကြီးကအသက်အရွယ်ကြောင့်ကျွန်တော်တို့အင်မတန်မျှတတဲ့အမြင်ကိုမြင်တာပါခင်ဗျဒါပေမဲ့ကျွန်တော်တို့ဆိုကြပါစို့အသက်16နှစ်18နှစ်18နှစ်19 20အစိတ်40အထိဒါမှမဟုတ်ရင်50လောက်အထိမိုက်နေတဲ့ကြီးမိုက်တွေကိုကျွန်တော်တို့စဉ်းစားကြည့်အောင်အဲ့ဒီကြီးမိုက်ကဆိုကြပါစို့ဗျာနတ်မိမယူဖို့ကြံပြီပေါ့ဗျာကောင်းရာကောင်းကြောင်းကိုပြောတဲ့ဟေ့ကောင်မင်းမလုံနဲ့မင်းဒုက္ခရောက်လိမ့်မယ်နဲ့အိမ်တောင်နဲ့ဟုတ်ပြီနော်မင်းတော့ခွေးလုံးလုံးဖြစ်တော့မှာမောင်ဟုတ်ပြီနော်ခွေးလုံးလုံးတော့မကောက်ဘူးခွေးပြားတောင်ဖြစ်သွားနိုင်သေးတယ်ဟုတ်ပြီနော်အဲ့တော့မတော်တာတွေရှောက်မလုံနဲ့သူပြီးတော့တားတဲ့လူကိုအဲ့ဒီလူကတန်ဖိုးထားပြီးဆက်ပေါင်းပါအောင်မလားသူကဟိုဘက်မှာတအားမွန်နေပြီလေအဲ့တော့ကောင်းရကောင်းကြောင်းညွန်တဲ့လူတိုင်းကိုကျွန်တော်တို့တန်ဖိုးထားပါမလားဒါမှမဟုတ်လေဟိုပါပေါ့လာကွာတငယ်ချင်းအရက်သွားတော့အောင်ဘီယာသွားတော့အောင်ငါတို့မော်လမြိုင်မြို့မှာကွာအရင်နဲ့မတူတမူထူးထူးကဲကဲဘီယာဆိုင်ဒီမှာပေါ်လို့ဟုတ်ပြီနော်လွန်ခဲ့တဲ့နှစ်30နဲ့ရှင်ကြည်စမ်းများကျွန်တော်တို့မော်လမြိုင်မြို့ကြီးမှာသိရမလားဘီယာဆိုင်ဒီတလောက်ပေါ်လာကွာတစ်ခွက်တစ်ဖလားသွားချတငယ်ချင်းရာတရားအားထုတ်စားစမ်းပါကောင်းရာကောင်းကြောင်းညွန်ပြတယ်ဗျကျွန်တော်တို့တန်ဖိုးထားလို့ရမလားဟမ်မရဘူးဟုတ်တယ်လေကိုကမှတောက်ချင်လို့သွားခေါ်တာအဖော်ဆက်တာလေဟုတ်တယ်မလားသူတန်ဖိုးထားပေါင်းမဲ့လူကသူတော်ချင်းချင်းသတင်းလွှဲလုံးမဲ့လူကိုသာသူတန်ဖိုးထားမယ်လို့ကျွန်တော်တို့မစဉ်းစားနိုင်ဘူးလားဒီတဲ့လေးကျွန်တော်တို့နည်းနည်းလေးတစ်ဆင့်မြင့်ကြည့်အောင်ကျွန်တော်တို့မိတ်ဆွေတငယ်ချင်းတွေမှာကျွန်တော်တို့ဘသူတွေကိုတန်ဖိုးထားသလဲခုနကတော့ဒီဘက်ကကိုတော်ကြီးပြောတဲ့အထဲမှာပါတယ်ကိုအရေးအကြောင်းကြလို့ရှိရင်ကူညီတဲ့တငယ်ချင်းကိုတန်ဖိုးထားတယ်ခုနကျွန်တော်စကားနဲ့ပြန်ချိတ်လိုက်လို့ရှိရင်အဲ့ဒီမှာ तू ကအပေးမဟုတ်ဘူးလားခုနကောင်းရကောင်းကြောင်းကိစ္စလေကျွန်တော်နည်းနည်းလေးဖတ်ဖူးတာလေးတခုပြောပြခြင်းပါတယ်ဖတ်ဖူးတာလေးဆိုတာကရှင်ပြားတို့ဟိုဖြစ်မှာပါကြားဘူးကြမှာပါတကယ်လို့ရှင်ပြားတို့သဘောမတွေ့တဲ့ပုံကိုဖြစ်နေခဲ့ရင်လည်းတပည့်တော်ကိုခွင့်လွှတ်ပါသဘောတွေ့တဲ့ပုံကိုဖြစ်ခဲ့ရင်လည်းလက်ခံပေးပါနော်ဒါပေမဲ့ तू ပြောတဲ့စကားလေးတခုကိုတပည့်တော်ဘယ်တော့မှမမေ့လို့တခုစကားကြုံတုံးလေးပြောပြစီကောင်းရကောင်းကြောင်းညွှန်တဲ့နေရာမှာကျွန်တော်ပြင်းမနာမဟာမြိုင်တောရဆရာတော်ဦးဇောတိကဆိုတာကြားဘူးကြမှာပါခင်ဗျကြားဘူးလားမသိဘူးနော်ပြင်းမနာမဟာမြိုင်တောရဆရာတော်ဦးဇောတိကဟာသူမွတ်စလင်ဘာသာဝင်မော်လမြိုင်သားနော်ဟုတ်လားမသိဘူးဟုတ်တယ်နော်မော်လမြိုင်သားမွတ်စလင်ဘာသာဝင်ပါဒါပေမဲ့သူဟာဆရာကောင်းတယောက်နဲ့တွေ့ခဲ့ပါတယ်သူ့ကိုကောင်းရကောင်းကြောင်းညွှန်ခဲ့တဲ့ဆရာကဘယ်သူလဲဆိုတော့စံသဆိုင်ကစပင်ညှက်တဲ့လူပါအဲ့ဒီမှာသူ့ကိုကောင်းရကောင်းကြောင်းညွှန်တဲ့နီးလေးကိုသဘောကျလွန်းသူဟာလူငယ်တို့ဘာသာပါဝအဲ့ဒီခေတ်ကသူကဂီတာလေးကိုဝါသနာပါတော့ဂီတာကိုအဲ့ဒီစံသဆရာကမယ်ဒလင်လေးတီးနေတာသွားငေးပြီးသူကမယ်ဒလင်သင်ကျင်လို့သွားတဲ့ခါကျတော့အဲ့ဒီစံသဆရာကမယ်ဒလင်လည်းသင်ပေးတယ်သင်ပေးပြီးပြီးလို့ရှိရင်လာကွာပြီးပြီတို့စိတ်ကလေးတည်တည်ငြိမ်ဖြစ်သွားအောင်လာတို့အတူတူတရားထိုင်ရအောင်ကွာဆိုပြီးခေါ်တဲ့အဲ့မှာဥဇောတိကကိုတော်ရိုင်းမိတ်ကြားဘူးတာကိုကြားဘူးပါတယ်နာဘူးပါတယ်သူကဘာပြောလဲဆိုရင်အဲ့ဒီပုဂ္ဂိုလ်ကသာတဲ့မယ်ဒလင်တီးစင်တာလဲတီးလုပ်ချင်တာလဲလုပ်
ပြီးရင်တော့တရားထိုင်ကွာလို့သူပြောရင်ဘုန်းကြီးလုပ်ဖြစ်မှာမဟုတ်ဘူးတဲ့ငါဆရာလာလုပ်နေတယ်လို့ပြောမှာတဲ့ဟုတ်ပြီနော်ငါဆရာလာလုပ်နေတယ်လို့ပြောမှာတဲ့သို့တော်လည်းပဲတဲ့သူဘုန်းကြီးကိုပြောတဲ့စကားလေးကသိတ်ကောင်းတယ်ကဲတို့ဒီဟာလေးတော့ပြီးသွားပြီစိတ်ကလေးတည်ငြိမ်သွားအောင်တို့တရားအတူတူထိုင်ရအောင်လို့ပြောခဲ့တာဆိုလိုတာကသူကိုယ်တိုင်ရဲ့ပေးဆပ်မှုမပါဘူးလားပါတယ်နော်မင်းတရားထိုင်ဆိုတာအပေါ်ကြီးကနေလုပ်နေတာခုနကောင်းရာကောင်းကြောင်းကိုညွန်ပြတဲ့လူဆိုလို့ရှိကျွန်တော်တို့ကဟိုဟာမလုပ်ရဘူးဒီဟာမလုပ်ရဘူးဘို့လိုလည်းမလုပ်နဲ့ဒီလိုလည်းမလုပ်နဲ့ခင်ဗျားတို့ကောင်းအောင်ကျုပ်တို့ကပြောနေတာကျွန်တော်တို့တန်ဖိုးထားလို့ရလားယင်အဲ့ဒါဟုတ်ပြီနော်ကိုယ်တိုင်ပေးတယ်ဆိုတဲ့အရာလေးပါလာတဲ့အချိန်မှာကျွန်တော်တို့ဒီလူတွေကိုတန်ဖိုးထားလို့ရလာပါပြီဖြည်းဖြည်းချင်းပြင်ပြီနော်အဲ့ဒီမှာကျွန်တော်တို့တန်ဖိုးအကြီးဆုံးလူဖြစ်ဖို့အတွက်ဖြည်းဖြည်းချင်းတက်သွားတဲ့အခါမှာအရက်ထဲမှာကျွန်တော်တို့ရဲ့ရက်ွက်လေးထဲမှာကျွန်တော်တို့တန်ဖိုးထားတဲ့လူကိုစဉ်းစားပါအောင်ဘုရားကြီးတဲ့ကျောင်းကြီးဆောက်ကပီးအကြီးထိုးထားတဲ့လူကိုကျွန်တော်တို့တန်ဖိုးထားသလားနာရေးပဲဖြစ်ဖြစ်သာရေးပဲဖြစ်ဖြစ်ဘာအရေးကိစ္စပဲဖြစ်ဖြစ်ဖင်ပေါ့ပေါ့နဲ့လောက်ကင်ပေးတဲ့လူကိုကြရင်ကျွန်တော်တို့တန်ဖိုးထားလားနဲတယ်လားသေချာလားဗျာသေချာလားတကယ်ကျွန်တော်တို့တန်ဖိုးထားတယ်ဆိုတဲ့လူကတကယ်ခုနကတော့နဲပါတယ်ဆိုတာကဂုံဆိုတဲ့ဟာတွေနဲ့သွားပြီးတိုင်းတာတဲ့အခါမှာဒီကပီးကိုသွားမြင်ပြီးအဲ့ဒီကပီးနောက်ကအမျောအမြင်ပေါ့ဗျာဒီကပီးနောက်ကနေပြီးတော့သူပေါင်းထားတဲ့တင်းထားတဲ့လူတွေကတော့ဟိုမှုတွေဒီမှုတွေညာမှုတွေဒီမှုတွေရှိမယ်ဆိုပြီးတော့သူ့ကိုတန်ဖိုးထားပြီးပေါင်းတဲ့လူကအဲ့ဒီဟာတွေမရှိတော့တဲ့တနေ့မှာသူ့မှာတန်ဖိုးမရှိတော့ဘူးနော်နဲပါတယ်လို့ပြောတဲ့အခါမှာဒါပေမဲ့တကယ်စိတ်ရောကိုယ်ပါနဲ့ဖင်ပေါ့ပေါ့နဲ့လုတ်ကင်ဆောင်ရွက်ပေးတဲ့လူကြတော့ရှင်းရှင်းပြောရင်တော့မမြင်မိကြဘူးဒါပေမဲ့အဲ့ဒီလူမရှိဘူးဆိုရင်မတောင်းတကြဘူးလားဟုတ်တယ်မဟုတ်လားအဲ့ဒီခါကျတော့မှကျွန်တော်တို့တန်ဖိုးသူ့တန်ဖိုးကိုမသိလာကြဘူးလားဟိုလူတွေရဲ့တန်ဖိုးကဟိုလူမှာလူရငုတ်တုတ်ရှိသေးတယ်ဒါပေမဲ့သူ့အရှိန်အဝါတွေမရှိတော့ဘူးဆိုတာနဲ့သူ့တန်ဖိုးရှိသေးလားလူရဲ့တန်ဖိုးလားအရှိန်အဝါရဲ့တန်ဖိုးလားဟိုဟာကလူရဲ့တန်ဖိုးလားအရှိန်အဝါရဲ့တန်ဖိုးလားလူရဲ့တန်ဖိုးနော်ဟုတ်ပြီနော်ကျွန်တော်ပြောချင်တဲ့လူတန်ဖိုးဒီအဲ့ဒါဖြစ်ပါတယ်ကျွန်တော်တို့ဒီငါသူများအတွက်ဘာလုပ်ပေးနိုင်မလဲဆိုတဲ့စိတ်တွေဟောဒီထဲမှာရှိတဲ့လူတိုင်းရဲ့ရင်ထဲမှာရှိနေမယ်ဆိုရင်အဲ့ဒီလက်မှတ်ထိုးတဲ့နေရာမှာကျွန်တော်တို့တန်းစီမလားဒါမှမဟုတ်ရင်ဒီလိုပဲကြော်ခွပြီးလုပ်နေကြမလားပြန်စဉ်းစားကြည့်ပါသူများအတွက်ဆိုတဲ့စိတ်ကျွန်တော်တို့ဒီနေ့ကိုဘလောက်နှလုံးသွင်းဖြစ်ပါသလဲငါမိသားစုကလွဲပြီးတော့ငါသားလေးငါသမီးလေးအပြင်ဟိုဘက်အိမ်ကကလေးလေးဟိုဘက်အိမ်ကကလေးမလေးအတွက်ကျွန်တော်တို့နေခဲ့တဲ့သက်တမ်းတစ်လအတွင်းမှာဘယ်နှချိန်စဉ်းစားဖြစ်ပါသလဲတကယ်အရေးကြုံလာတဲ့အချိန်မှာကောငါနဲ့ရှင်ရင်သူ့ကိုဦးစားပေးတဲ့စိတ်ကျွန်တော်တို့ဘယ်နှခါမွေးဘူးပါသလဲဟမ်ခင်ဗျာဒီမှာဘယ်နှခါမွေးဘူးပါသလဲအသက်မကြီးတာအသက်ကြီးတာနဲ့မဆိုင်ဘူးနော်ခုနပြောခဲ့တဲ့အင်မတန်တန်ဖိုးရှိတဲ့မိခင်တွေကကိုယ့်ရဲ့သားသမီးလေးတွေကိုတန်ဖိုးရှိလာစေခြင်းရင်ဘာသင်ပေးတဲ့လဲတေးသေးချာချာလေးပြန်ပြီးစဉ်းစားစေချင်ပါတယ်ငါသားသမီးလေးတွေဟာ
လူပေါင်းလောကအလယ်မှာတန်ဖိုးရှိသောလူသားလေးတွေများအဖြစ်ရက်တည်စေခြင်းနဲ့ဆိုရင်မင်းတို့ကိုမင်းတို့ပဲကြည်ကွာလို့သင်မလားဘသူကိုဦးစားပေးရပါလဲတန်ဖိုးရှိတဲ့လူဆိုရင်ကိုကပေးရမှာလားကိုကယူရမှာလားပေးသူကတန်ဖိုးရှိတာလားယူသူကတန်ဖိုးရှိတာလားပေးသူကတန်ဖိုးရှိတာအဲ့ဒီပေးခြင်းနဲ့စိတ်ရဖို့ကအခြေခံလေးပဲနော်သူခမသူတန်းစီထားတယ်သူ့ကိုငါကြော်လိုက်လို့ရှိရင်ငါအလွန်ဆုံးမြန်သွားမှ3မိနစ်မြန်မယ်10မိနစ်မြန်မယ်ဒါပေမဲ့သူစီထားတဲ့ဟာလေးကိုငါတန်ဖိုးထားပြီးတော့ငါအေးအေးဆေးဆေးစောင့်ပေးမယ်ဆိုတဲ့စိတ်ကပင်ပန်းသလားဗျာဒါပေမဲ့ကျွန်တော်တို့ထားပြသလားနေရမို့အုပ်လိုက်ကြီးဟိုဘက်ကဦးစင်းနေထားတဲ့မှာကိုအုပ်လိုက်ကြီးတပည့်တော်ကြုံခဲ့ရတာပါဟုတ်ပြီနော်စော်ကားနေတာမဟုတ်ဘူးနော်အဲ့ဒီလှုပ်တဲ့လူတွေကိုစော်ကားနေတာမဟုတ်ဘူးနော်မစင်းစားမိကြတဲ့အချက်ကလေးကိုစဉ်းစားဖြစ်စေခြင်းလို့ကျွန်တော်ဒီစကားတွေပြောနေတာပါလူတိုင်းကစဉ်းစားတဲ့အခါမှာကျွန်တော်တို့စကလုံးအလှတွေအများကြီးထွက်လာတယ်ဗျပထမကျွန်တော်တို့နဲ့ဒီမှာပြောနေတဲ့အချိန်မှာစကလုံးအကောင်းစားတွေထွက်လာတယ်ပညာတဲ့အကျင့်သိက္ခာတဲ့ဇာရိတ္တတဲ့နောက်တစ်ခါပါလေခုနကိုကျင့်တရားတဲ့ရှိကံတဲ့စကလုံးတွေသာထွက်လာတာကျွန်တော်တို့ဘာလုပ်ဖြစ်ကြလဲလက်တွေ့မှာကျွန်တော်တို့ဘာတွေလုပ်နေကြသလဲလက်တွေ့မှာကျွန်တော်တို့ဒီဘသူကိုပဲဦးစားပေးနေလဲကိုပဲဦးစားပေးနေကြတယ်ဟုတ်လားမသိဘူးကျွန်တော်မှားရင်ကျွန်တော်ကိုလာပြီးတော့ပါရိုက်နေပါကျွန်တော်တို့ရဲ့စိတ်တွေအားလုံးကျွန်တော်ပါပါတယ်ကျွန်တော်အဲ့ဒါကိုတတ်နိုင်တယ်များဖြုတ်ဖို့ကြိုးစားပါလေကျွန်တော်နာမည်ဘယ်လိုပေးထားလဲဟုတ်ပြီနော်အတ္တလို့ပြောတဲ့အခါမှာလူတွေကတကူကောင်းဆန်နေဆိုတာနဲ့တွဲပြီးတွေးပါတယ်ဟုတ်ပါတယ်နော်ဒါပေမဲ့ဘုရားရှင်ကိုပဲကျွန်တော်တို့ပြန်ကြည့်အောင်ဘုရားဟာအတ္တကိုမတွေ့ရင်အနတ္တကိုတွေ့ပါမလားသိကြလားသိကြတယ်နော်သူအတ္တကိုဘုရားရှင်ကိုယ်တော်မြတ်ကြီးဟာအတ္တကိုသာမတွေ့ရင်အနတ္တကိုမတွေ့ပါဘူးအဲ့တော့အတ္တကမုံမြတ်သောအတ္တဖြစ်သွားအောင်ကျွန်တော်တို့ကြိုးစားဖို့လိုပါတယ်မုံမြတ်သောအတ္တဖြစ်သွားဖို့ဆိုတဲ့အခါမှာတန်ဖိုးရှိသောအတ္တဖြစ်လာစေခြင်းပါတယ်အဲ့ဒီတန်ဖိုးရှိတဲ့အတ္တဖြစ်ဖို့အရေးမှာကျွန်တော်တို့အတ္တကိုမွေးမြူတဲ့အခါမှာအတ္တဘုရားရှင်ရဲ့အတ္တဟာကျွန်တော်ဒီနယ်ကပဲတောင်စွန်းဆရာတော်ဓမ္မပေရီအရှင်ဝရိယကအဲ့ဒီအတ္တနဲ့ပတ်သက်လို့မိန့်တော်မူဘူးပါတယ်အတ္တနဲ့အနတ္တတဲ့တကယ်ကြလို့ရှိရင်ဆန့်ကျင်ဘက်အစွန်းနှစ်ခုဖြစ်ပြီးမြဲတသားတည်းဖြစ်ပါတယ်ဒီဘက်ထိပ်မှာအတ္တရှိရင်ဒီဘက်ထိပ်မှာအနတ္တရှိပါတယ်ဒါပေမဲ့တသားတည်းပါအဲ့ဒါတောင်စွန်းဆရာတော်မိန့်ဘူးလားအတ္တတွေသိမ့်များလာတဲ့လူဟာဘာစလုပ်လဲဆိုလို့ရှိရင်ပရကိုစလုပ်ပါတော့တယ်ပရတွေသိပ်ဖောင်းပွားသွားပြီးငါလုံးဝပြုတ်သွားပြီဆိုတဲ့အချိန်မှာအနတ္တကိုရောက်သွားပါတယ်တဲ့အဲ့ဒါတောင်စွန်းဆရာတော်ဟောဘူးတာပါခင်ဗျနော်အဲ့တော့ကျွန်တော်ဒီနေ့တိုက်ဆိုင်မော်လမြိုင်မြေကိုနင်းပြီးတော့ပြောနေတဲ့အချိန်မှာမော်လမြိုင်နဲ့ဒီတောင်စွန်းဆရာတော်နဲ့မော်လမြိုင်သားဆရာတော်ဦးသောတိကတို့ကိုထည့်ပြီးတော့ပြောပြတဲ့အတွက်ကြောင့်အဲ့ဒီဆရာတော်နှစ်ပါးကိုလည်းကြည်စုပြီးကြော့ပါတယ်တကယ်လဲပုံယူပါတယ်အဲ့လိုအာဇာနည်တွေအများကြီးသာသနာအာဇာနည်တွေနောင်လည်းအများကြီးထွက်အောင်မှမြင်အောင်မှသေးတယ်ဟုတ်တယ်မလားထွက်အောင်မှမလားတပုံကြီးပေါ့ဗျာနော်အဲ့တော့အဲ့ဒီခါမှာကျွန်တော်တို့ရသွားစေချင်တာဒီနေ့တန်ဖိုးရှိတဲ့လူတွေဖြစ်လာစေဖို့အရေးမှာငါတို့ဘာလုပ်ကြတော့မလဲဘာလုပ်ဖို့တင့်တယ်လဲမေတွေရောငါတို့ရဲ့သားတွေကိုဘာတွေသင်ကြတော့မလဲသင်ယုံနဲ့ရမလားခုနဆန်သားဆရာရဲ့နမူနာလေးကိုယူလိုက်ပါဟုတ်ပြီနော်အဲ့ဒီဆန်သားမေဒါမျိုးမလုပ်ဘူးနော်ဒါလေးလည်းဒါမျိုးမလုပ်ပါနဲ့ကျွန်တော်ဘဝမှာလေ
အသေးအနာဆုံးဖြစ်ရတယ်အများကြီးရှိပါတယ်အဲ့ဒီတစ်ခုကိုထုတ်ပြရရင်ကျွန်တော်ဆေးလိပ်တောက်တိုင်းကျွန်တော်အဖေကရိုက်တာပါပဲဟုတ်ပြီနော်ကျွန်တော်ဆေးလိပ်တောက်တိုင်းကျွန်တော်အဖေကရိုက်ခဲ့ပါတယ်ကျွန်တော်အမြဲတမ်းသဲနာပါတယ်ဘာဖြစ်လို့လဲဆိုတော့ကြော့ပါရဲ့ဗျာသူကိုယ်တိုင်ကဖင်ကမိကိုထွက်အောင်တောင်းနေလို့ပါဟုတ်ပြီနော်ဆိုတော့သူကျွန်တော်ကိုကောင်းစေခြင်းလို့ဆိုတာကိုကျွန်တော်ငင်းချက်မရှိလက်ခံတယ်ဒါပေမဲ့သူကိုယ်တိုင်မလိုက်နိုင်တာတခုကိုကျွန်တော်ကိုဘာလို့လာတင်နေတာလဲကျွန်တော်မိသားစုမှာစီကံတစ်ခုပဲရှိတယ်ကျွန်တော်မိသားစုကျွန်တော်မှာအခုအသက်22နှစ်အရွယ်သမီးတစ်ယောက်နဲ့အပြိုနော်သမီးအသက်22နှစ်အရွယ်သမီးတစ်ယောက်နဲ့ဒီတည်းလူပြိုလေးတွေကိုနည်းနည်းပြိုပြီးပြောတာဟုတ်ပြီနော်အသက်ဒီကအပြိုလေးတွေတွေကအသက်20အရွယ်သားတစ်ယောက်ရှိပါတယ်ဆိုတော့ဘောလုံးစကားနဲ့ပြောရင်တကူပေါ့ဗျာနော်အဲ့ဒီခါမှာကျွန်တော်အဲ့ဒီကလေးတွေငယ်စဉ်အခါကလေးကအိမ်မှာစီကံတစ်ချက်ပဲထုတ်ထားပါတယ်အဲ့ဒါကဘာလဲဆိုရင်မလိမ်ပါနဲ့ဆိုတဲ့စီကံပါပဲမှားကျင်တာကိုကြိုက်တာမှားလာခဲ့ပါကျွန်တော်ခွင့်လွတ်မယ်ပြဿနာလည်းမရှာဘူးဒါပေမဲ့လိမ်တာကိုတော့လုံးဝဒီမခံဘူးဒါဟာကျွန်တော်ပေးထားတဲ့စီကံပါအမှန်တိုင်းပြောလို့ရှိရင်ကျွန်တော်ခွင့်လွတ်နိုင်တဲ့ပြင်ကျွန်တော်သူတို့မှာကျွန်တော်ကိုယ်တိုင်လည်းဒီအသက်ဒီရွယ်ကြီးရောက်နေပြီကျွန်တော်ကိုယ်တိုင်လည်းပုထုဇဉ်ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်လည်းမှားလို့ကောင်းနေတော့မှာပဲသို့တော့အဲ့ဒီအမှားတွေအတွက်ကျွန်တော်တို့ကအမှားတွေပေါ်မှာသင်ခန်းစာယူပြီးတော့ပြင်နေကြရတာပဲမဟုတ်ဘူးလားဒါလူတိုင်းရဲ့ဘဝပါကျွန်တော်တူဦးတည်းမဟုတ်ပါဘူးလူတိုင်းကမှားနေကြတာကြီးပဲအဲ့တော့ကလေးတွေမှားတာကိုကျွန်တော်တို့ကဘာဖြစ်လို့ဝေယူရမှာလဲဒါပေမဲ့အဲ့ဒီဟာကိုဝေယူလိုက်ရင်ကျွန်တော်တို့ကအမှန်မပြောရင်အတိနောက်ကြမယ်အတိနောက်ကြရင်ကျွန်တော်တို့မရှူနိုင်မကယ်နိုင်ဖြစ်တာတွေအများကြီးဖြစ်လာနိုင်တဲ့ဆိုတဲ့အတွေးနဲ့ကျွန်တော်ကအိမ်မှာမလိမ်ပါနဲ့လို့ပြောပါတယ်ဒါပေမဲ့တရက်ကျွန်တော်ကိုတကြီးဖုန်းဆက်နေတဲ့လူတစ်ယောက်ရှိပါတယ်ကျွန်တော်စိတ်ပြက်အဲ့ဒါနဲ့ဒါရင်အဲ့ဒီလူဖုန်းဆက်လို့ရှိရင်အဖေမရှိဘူးလို့ပြောလိုက်ကွာလို့ပြောလိုက်မိတယ်ပြောပြီး2မိနစ်3မိနစ်ကြာမှကျွန်တော်ကောင်းတဲ့ကိုဒိန်းနဲ့ဝင်သွားတယ်ဘာသွားဝင်သွားလဲဆိုတော့ကျွန်တော်ကိုဆေးလိပ်ကြီးခဲပြီးတော့လှိမ့်ရိုက်နေတဲ့ကျွန်တော်အဖေရုပ်ပုံကြီးမြင်လာတယ်မြင်လားမသိဘူးသူ့ကိုကျွန်တော်ကမလိန်နဲ့လို့သင်ပြီးတော့လက်တွေ့မှာကျွန်တော်လိန်ခိုင်းမနေပြီဘူးလားကျွန်တော်မှားသွားပြီဆိုပြီးတော့ချက်ချင်းသားကိုတောင်းမှန်းနဲ့ sorry အဖေမှားသွားပြီအဲ့ဒီလူဖုန်းလာရင်လည်းအဖေကိုခေါ်ပြီးအဖေမင်းကိုလိန်ခိုင်းတဲ့အမှုတွေမှာဘယ်တော့မှမပါစေရဘူးငါလည်းမလိန်တော့ဘူးငါဖြောင်းမှမယ်ငါပြောမယ်ဖြစ်သမျှပြဿနာငါရင်ဆိုင်တယ်အဲ့လိုမိဘဘက်ကကျွန်တော်တို့ဘက်ကယက်တီပေးဖို့လိုပါတယ်ဒါကျွန်တော်တို့မိဘများအနေနဲ့နော်ဒါကြောင့်မိဘများအနေနဲ့ခုနကတော့မိမိတို့ရဲ့ကလေးလေးတွေကိုတန်ဖိုးရှိလာစေခြင်းနဲ့ဆိုရင်ဆရာများအနေနဲ့ဒီဘက်ကတန်ဃာတော်များထဲမှာလည်းစာချဆရာတော်တွေပါသလိုနောက်အချိန်မှာစာချမဲ့ဆရာတွေဖြစ်လာမဲ့ပုဂ္ဂိုလ်များလည်းပါဝင်တဲ့ခါကျတော့တန်ဃာတော်များမှာလည်းတပည့်သားမျိုးတွေရှိလာကြလိမ့်မယ်ရှိလာတဲ့အခါဒါမှမဟုတ်တငယ်ချင်းတွေရှိမယ်ကလျာဏမိတ်္တတွေဖြစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီလူတွေတန်ဖိုးရှိလာအောင်ကျွန်တော်တို့တန်ဖိုးရှိဖို့အရင်ကြိုးစားဖို့လိုပါလိမ့်မယ်အဲ့လိုကြိုးစားတဲ့အခါမှာကျွန်တော်တို့ဘာလုပ်သင့်လဲဆိုတာဒီကနေ့တွေးစရာလေးတစ်ခုများရသွားပါရဲ့လားတွေးစရာလေးပါဒီနေ့ဖို့ကျွန်တော်ဒီနေ့မော်လမြိုင်မြို့ကြီးကိုအတ္တကျော်လာပြီးတော့ဟောပြောတဲ့အခါမှာဒီနေ့လာပြီးတော့ဒီမှာနားထောင်ကြတဲ့ပရိသတ်အနေနဲ့အိမ်ပြန်သွားတဲ့အခါမှာငါတို့ကိုယ်တိုင်တန်ဖိုးရှိအောင်ငါတို့ကရှိနေတဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့ငါတို့ရဲ့မိတ်ဆွေတွေငါတို့ရဲ့ငယ်ရွယ်သူတွေငါတို့နဲ့ရွယ်သူတွေတန်ဖိုးရှိလာအောင်ငါတို့ဘာလုပ်ပေးနိုင်မလဲဆိုတဲ့တွေးစရာလေးတစ်ခုပါများသွားနိုင်ပါမလားဆိုတာကိုကျွန်တော်အတည်ပြုနေတာပါပါရဲ့လားခင်ဗျာမိမိလေးပါတယ်နော်ဖေဖေတွေရောအဲ့ဒီအတွေးလေးတွေပါသွားပါပြီလားဒီဘက်ကဆရာအလောင်းလျာတွေရောခင်ဗျာပါပါတယ်နော်အဲ့ဒါလေးပါသွားပြီဆိုရင်ကျွန်တော်ဒီကနေ့ဟောရတာအင်မတန်ဟောရသူနဲ့ပြီး
အင်မတန်ကိုဂျင်းနှမ်းမိပါပြီလို့ပြောရင်းနဲ့ညီကုန်းချုပ်ပြီးတော့ဆက်လက်ပြီးကျွန်တော်ဆရာမတော့ဆရာမဂျူးကိုကျွန်တော်တို့ရှင်းပြမော်တင်ဖို့ဖြစ်ပါတယ်သို့တော်လည်းပဲအခမ်းအနားမူကြီးကနေပြီးတော့ဆရာမဂျူးရဲ့ကိုရေးအထုပ်ပေါက်ကြီးကိုဖတ်ပြီးဆရာမကြီးဂျူးကနေပြောပါလိမ့်မယ်ကျွန်တော်ကတော့ဒီလောက်ပါပဲခင်ဗျာ